မင်္ဂလာပါ။ Microsoft 365 Admin Center နေ့ပြန်လည်ကြိုဆိုပါရစေ။အခုကျွန်တော်တို့ဒီပြန်ပြီးတော့သွားကြမယ်။အဲ့တော့ Admin Center မှာခုကဒီ Administrator ပေါ့နော်။ဒီ Administrator နေပြီးတော့မှဒီ Administrator အကြောင်းကိုကျွန်တော်လေ့လာကြမယ်။အဲ့တော့ဒီ Administrator ရဲ့ account ကိုဝင်လိုက်ပေါ့။ကျွန်တော်ဒီ Administrator ကိုဝင်မှုဆိုရှင် Global Administrator လည်းပဲဝင်လို့ရတယ်။ဒီ Administrator လည်းဝင်လို့ရတယ်။အဲ့တော့တော့အခုဒီ Dean Administrator ကိုတော့ကျွန်တော်အခုမမကိုပေးထားပါတယ်။သူက Dean Administrator ပေါ့နော်။အဲ့တော့သူအကောင့်နဲ့သူဝင်လိုက်တယ်။Modifier Authentication နဲ့ဝင်လိုက်တယ်။ Phone ရောနော် Application ရောအသုံးပြုဝင်လိုက်တယ်။ဒါမှသာလေ Administrator အကုန်လုံးကိုအဲ့လိုမျိုး two step modification Modifier Authentication လုပ်ထားပါတော့နော်။အခုဒီမှာကျသူ့ကိုကျွန်တော်တို့က license အတိုင်းချမှတ်ထားအောင် admin ပဲထည့်ပေးထားတယ်နော်။ license အတိုင်းထားအဲ့တော့ license အတိုင်း admin ကိုနှိပ်လိုက်မယ်။သူဒီဘာ admin လဲဆိုသူကတော့ dean administrator ပါအဲ့တော့ dean administrator မှာသူထဲမှာပါဝင်တဲ့ dean ပုံစံအနေထားလေးတွေရတော့အဲ့တော့အတူတူပဲလို့ထင်ရမယ်ဒါပေမဲ့ကျွန်တော်တို့ပြန်ပြီးကြည့်လိုက်တဲ့အခါကျအောက်မှာဒီတော်တော်များဒါလေးတွေရတော့ကျွန်တော်တို့ user လေးတွေကိုသူကဟိုလုပ်လို့ရမယ် edit user ကြည့်လို့ရမယ်ဟုတ်နော်ဒါကြောင့်များဆိုလို့ရှိရင် user တွေ export လုပ်လို့ရမယ်ဘာကွာသွားလဲဆိုလို့ရှိရင် global နဲ့ user admin နဲ့လို့ authorize တော့ကွာသွားတယ် dean administrator ဒီဒီနဲ့ပတ်သက်တဲ့ဟာမျိုးသူကြည့်လောက်အောင်အဲ့တော့ user တွေကိုသူကဟိုမြင်လို့ကြည့်လို့ရမယ်ထည့်ထည့်လို့တော့မရဘူးပေါ့နော်ဟုတ်နော်ဒါကကြတော့သူရဲ့ authorize ပုံမူတည်သွားတယ် cast user ကျွန်တော်ဒီမှာလုံးမထားဘူး delete user သူကြည့်လို့ရတယ်နော်တော့ delete လုပ်တာပေါ့နော်ဒါလည်းကြည့်လို့ရ user တွေ user တွေကိုသူထည့်ထည့်လို့မရဘူး dean group မှာ dean group မှာဆိုလို့ရှိရင်သူက dean administrator ဖြစ်တဲ့ကြောင့်မလို့ group တွေ dean တွေဖန်တီးထားတဲ့ခါမှာဒါတွေတော့သူကြည့်လို့ရမယ် manage လုပ်ခွင့်ရမယ်အကြောင်းလဲဆိုလို့ရှိရင်သူဒီ dean administrator အဲ့တော့ group တွေသူ delete လုပ်ခွင့်ရှိမယ်အဲ့တော့ row ကကွာခြားမှုဘာဖြစ်သွားလဲဆိုလို့ရှိရင် dean administrator ဒီတို့တို့တော်တော်များများမှာဆိုလို့ရှိရင်တော့ user တွေကိုထည့်လို့မရအောင် row မှာဆိုလို့ရှိရင် row assignment ကြည့်လို့ရမယ်ဒီမှာဆိုလို့ရှိရင်သူကလည်းပဲ dean မှာဆိုလို့ရှိရင်သူဒီ row ကိုတချို့လိုအပ်တဲ့ row တွေကိုဟိုဘာလို့ကုန်လဲ global နဲ့တိုင်ပြီးတခြားသော exchange administrator နဲ့ပြီးညှိပြီးတော့မှ row assignment တွေကိုကျွန်တော်ကြည့်လို့ရတယ်ဒါတွေကတော့ရှေ့မှာပြောပြီးသားသူတပင်းပြောရင်ကျွန်တော် dean ပေါ့အဲ့တော့ all admin center လေးချက်ဝင်ကြည့်လိုက်မယ် all admin center ဒီမှာဆိုလို့ရှိရင်သူကဒီ dean administrator ဖြစ်သွားကြအောင်လို့ကျွန်တော်တို့ global administrator နဲ့အတူတူဘာချောက်မှုပွဲသွားလဲဆိုလို့ရှိရင်ကျွန်တော်တို့တခြားသော role တွေသူမရတော့ပါဘူး exchange တွေနော်ဒီ user တခြားတဲ့ပြင်အကုန်လုံးတွေမရတော့ဘာပဲဆိုသူ dean မရပါဘူးဒါလို့ဆို dean administrator ကိုကျွန်တော်ဝင်ကြည့်ကြည့်လိုက်တဲ့အခါမှာဆိုရင်သူဒီ dean တွေကိုသူကဒီထဲမှာဆိုလို့ရှိရင်ဘာတွေလုပ်လို့ရမလဲဆိုရင် config ကလုပ်လို့ရမယ်ဒီနောက်ထပ်ဒီ team အဖွဲ့ပေါ့နော် team ဆိုတဲ့အတိုင်းပဲကျွန်တော် Microsoft ရဲ့ team အဖွဲ့ meeting လုပ်လို့ရတဲ့ team အဖွဲ့ဒီမှာသူ manage လုပ်ခွင့်ရှိမယ်တခြား organization ပြင်ပ organization နဲ့ချိတ်ဆက်တဲ့ဘိုင်းတွေမှာ guest တွေဝင်လာတဲ့ဘိုင်းတွေမှာဆိုလို့ရှိရင်အဲ့တော့ home ကိုတစ်ချက်တော့ကြည့်လိုက်မယ်နော် home မှာကျွန်တော်တို့ရဲ့ဒီ state မှာဒီမှာဆိုလို့ရှိရင် global ရဲ့ဒါပေါ်ရရအပြင်ကျွန်တော်တို့ cap ဒီမှာဆိုရှင်သူဘာမှမရှိတော့မပါတော့အဲ့တော့ကိုယ့်အနေကိုကျွန်တော်တို့ sub study အနေနဲ့ microsoft.com မှာလည်းပဲဒီမှာ admin တွေအတွက် train လုပ်ပွင့်အတွက်ဒီလေ့လာပွင့်အတွက်เนาะဒါလေးလည်းရှိပါတယ်သူကတော့เนาะအဲ့တော့ဒီမှာ add cap cap ဒီအပြင် server help ဒီ message center တွေထည့်ထည့်လို့ရတယ် azure active directory တွေကြည့်ပြီးထည့်ထည့်လို့ရတယ် user report တွေထည့်ထည့်လို့ရတယ်เนาะအဲ့လို user ကျွန်တော်ထည့်အဲဒါမို့လို့ server help တွေထည့်နော်အဲ့ဒါ edit writing ထက် message center အကုန်လုံးထက်ဒါမြင်ခွင့်ကြည့်လို့ရအောင်ဒီမှာရရှိနိုင်မယ်ဆို message center မှာဆိုလို့ရှိရင်သူမရှိရင် loading လုပ်နေတော့ဒီမှာဆိုလို့ရှိရင် azure မှာကျွန်တော်တို့ azure အထိကိုကျွန်တော်မသွားသေးဘူးလောလောဆယ်မှာဟုတ်ပြီနော် azure ကိုကျွန်တော်မသွားသေးဘူးလောဆယ်သူ azure ခဏ room လုပ်မယ် service help လို့ငါ incident နေပါတယ်ရှိတယ်ဒီမှာကျွန်တော်ဟိုတနေ့ကပြောခဲ့တဲ့ share point မှာဟောရှိနေတဲ့ share point link မှာတော့နော်ဒီကောင်ကိုဖြတ်ထားတယ်ဟာအဲ့ဒါလေးကတောင်ကကြည့်နေကြည့်ရမယ့်အပိုင်းဒီမှာဆိုလို့ရှိရင်မြင်ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အခု message center ကပ်ပါလို့ရှိရင် Microsoft ရဲ့ message center မှာဘာတွေမဖတ်သေးဘူးလဲဘယ်လိုမျိုးတွေဟိုပေါ်လာလဲပေါ့နော်ဆိုတော့တရင်ချက်လက်လေးတွေ message လမ်းပြီး announce လုပ်တာလေးတွေကျွန်တော်ဒီမှာလာပြီးတော့ကြည့်လို့ရတယ်အဲဒီမှာတော့ advisor တော့ကျွန်တော်ထူးထူးမကြည့်ပါဘူးဒါတွေကတော့သူ HA online မှာလုပ်တဲ့ပိုင်းတွေပေါ့နော်ဒါကတော့ကပ်ဒီမှာကျွန်တော်ကြည့်တာ edit user လောလောဆယ်မှာတော့ကျွန်တော်ဒီရက်မှာဒီ edit ဖြစ်နေတဲ့ပိုင်းတွေပေါ့နော်ဥပမာဆိုလို့ရှိရင်ရန်မှာမရှိသေးဘူးMicrosoft team မရှိသေးဘူးเนาะဒါတွေအကုန်လုံးရှေ့မှာပြောခဲ့တဲ့ဟာတိုင်းပဲကျွန်တော်ကြည့်လို့ရတယ်အဲ့တော့ဟုတ်ပြီဒါ service help ကိုကျွန်တော်ကြည့်တဲ့ home ကနေကျွန်တော် team ကိုတစ်ချက်သွားကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင် team ကို click နှိပ်လိုက်တယ်ဆိုလို့ရှိရင် Microsoft ရဲ့
dean administrator ရောက်သွားတယ်အပေါ်မှာကျွန်တော်လိပ်စာလေးမှာ admin.dean.microsoft.com ဆိုပြီးတော့ရောက်သွားတယ်အဲ့ Microsoft အဲ့တော့သူက ထပ်ပြီးတော့တောင်းလာတယ်တောင်းလို့ရှိရင်ကျွန်တော် password ပြန်ရိုက်ထည့်လိုက်ပါဦးနော်ဟိုကနလေးဆောင်ပြီးပါနော်အဲ့ဒါဆိုကျွန်တော်ခုမှဟုတ်လားအကောင့်လိုရနေလို့ ပြီးအခုဆိုဒါမှမမရဲ့အကောင့်နဲ့ဝင်လာတယ်ပထမဆုံးသူကစာဆိုင်ဒါတင်းရဲ့အက်ဒမင်စထရေတာမြင်ငွေမြင်တဲ့ခါမှာသူကဒီမှာပထမဆုံးပရိုင်မာရီလာစကန်ဒရီလာဟိုင်ယာဂျူကေးရှင်းလာကိုယ့်ရဲ့အင်စတီကျူရှင်းတိုက်ကိုသူကရွေးခိုင်းပါတယ်เนาะရွေးလို့ကျွန်တော်တို့ဟာယာဂျူကေးရှင်းထည့်လိုက်ပါမယ်เนาะဟိုင်ယာဂျူကေးရှင်းမှာအဆင်ပြေအဲ့တော့ဒါမှမဟုတ်ဒီထည့်လို့ရတယ်နေအဲ့ကောင်မှဆိ
that group ဆိုပြီးတော့ education education ဆိုပြီးထည့်တယ် education education တခုခုထည့်လိုက် line ပေါ့နော်ပြီးဟာခဏလေးစောင့်နေမယ်နော် okay got itဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ team ရဲ့ဒီမှာ Microsoft team admin center ကြီးရောက်သွားပါပြီ။အဲ့ဒါသူကမမပေါ့နော်။မမဆိုရင်ကောင်း team admin center ကျွန်တော်တို့ဒီဘက် navigation မှာမြန်ကြောင်းလေး၃ချောင်းမှာသူ့ကိုအကြုံချေလို့လို့ရမှာ။ဒီဘက် navigation နေမှာအများကြီးပဲကျွန်တော်တို့ team နေမှာလှုပ်ဆောင်ပေးပါတယ်။အဲ့တော့ तू က team နဲ့ဝင်သွားပြီဆိုတော့ဒါ team နဲ့ပတ်သက်တဲ့ role တွေကို तू ကချလို့ရတယ်။ policy တွေချမှတ်ပေး။အဲ့တော့ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ home ဆိုတဲ့ dashboard ကိုရောက်သွားမယ်။ဒီမှာ policy တွေကျွန်တော်ကြွပြမယ်။အဲ့တော့ဒီ policy တွေကိုသူကဘာလို့လုပ်ရလဲလို့ရှိရင် policy ဆိုင်မှာနေချိုက်ပြီးတော့ချမှတ်လို့ရတာပေါ့နော်အဲ့တော့ဒီရဲ့ organization ပဲ organization ရလဲပေါ့နော်ကျွန်တော်တို့ user set တွေကိုဒီကနေ user name တွေကိုကျွန်တော်ရှာလို့ရတယ်ဒါဆိုလို့ရှိရင်ဒါဆိုရင်ဒီသူကို plan view မှာကျွန်တော် user တွေကိုကြည့်ပြီးလို့ရတယ်ဟုတ်နော်ဒါဆိုကိုဝင်သူ့ရဲ့ user မှာဆိုလို့ရှိရင်ဒီမှာသူ့ကို set ဆိုရှာတဲ့ level တဲ့ user မှာ manage user တွေကိုတန်းပြီးရောက်တယ်အဲ့တော့တခုချင်းကျွန်တော်ဆင်းပြီးသွားမယ် home မှာအခုပြန်သွားမယ် home မှာဆိုလို့ရှိရင်အခုဒီမှာuser activity ကျွန်တော်တို့ဒီနေမှာဆိုလို့ရှိရင်ဟောဆိုတော့ဒီ administrator မှာဆိုလို့ရှိရင်ကိုကဒီဟာကိုဝင်ပြီးကြည့်ဖို့အတွက်ပေါ့နော်ဘယ်လောက်ထိတဲ့သူ activity ရှိတယ်လဲဆိုတော့ဒီ user တွေ activity ဒီမှာအခုကျွန်တော်ကဒီ organization ထဲမှာရှိတဲ့ account တွေကတော်တော်များအကုန်လုံးနေက6ယောက်ပဲရှိတာဟုတ်6ယောက်ပဲကတင်းရုံမတုံးသေးဘူးမတုံးတော့ဒီမှာမှမပေါ်သေးဘူးအဲ့တော့ဒီမှာ training နေနဲ့သွားကြည့်နေဆိုလို့ရှိရင် online မှာကျွန်တော်တို့ဒီမှာ set ပြီးလေ့လာရမယ်ကို direct delete microsoft နေပြီးတော့မှာ training ပိတ်ထားတယ် training လေးလေးကြည့်လို့ရပါတယ်အဲ့ဒါဒီ Microsoft Teams ရဲ့ Home Dashboard ပေါ့။အဲ့တော့ကျွန်တော်ကြည့် Teams တွေကိုတစ်ချက်သွားကြည့်ရအောင်နော်။အဲ့တော့ Teams မှာအခုကျွန်တော် Manage Teams, Team Setting, Team Policy, Team Update Policy, Team Agree Setting ဆိုပြီးရှိပါတယ်။ဒီ Teams ရဲ့အောက်မှာ။အဲ့တော့ Manage Teams ကိုကျွန်တော်တစ်ချက်နေလိုက်မယ်။ Manage Teams ဆိုကျွန်တော်တို့အခု Manage မှာဆိုလို့ရှိရင် Teams မှာဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ Group တွေကျွန်တော်တို့ရှေ့မှာတည်ဆောက်ထားတယ်နော်။group တွေတိစောက်ပြီးလို့ရှိရင်အဲ့ group ဒီ team နဲ့ပတ်သက်ပြီးပါဝင်နေဆိုလို့ရှိရင်အဲ့ group name ကဒီမှာလာပြီးပါမယ်။အဲ့တော့တိကျ team မှာကျွန်တော်တွားချောက်လို့ရတယ်။ဆိုပါစို့ခုတူးတူကိုကျွန်တော် policy ကျွန်တော် assign ရချပေးမှထားတော့ကျွန်တော်ကြည့်လို့မရပါဘူး။ဟုတ်ပြီနော်။နောက်ပိုင်းဆိုရင်ကျွန်တော် assign ချမယ်။အဲ့တော့ Microsoft team ကိုတွားလိုက်။ team ကိုတခုကိုတိစောက်လိုက်။တိစောက်လို့ဒီမှာလာပြီးပေါ်လိမ့်မယ်။အဲ့တော့ခုဒီမှာကျတော့ကျွန်တော်ကရှေ့မှာ global admin က ICT support ICT support ဆိုတဲ့ group ကိုတိစောက်လိုက်တယ်။အဲ့ ICT support ဒီကျွန်တော်တို့ဒီမှာဆိုရင် team အဖွဲ့ဝင်တခုပါတယ်။အားကြောင့်လို့ဒီအရောကျွန်တော်ကဝင်ပြီးတော့မှဒီ team ကိုဝင်ပြီးတော့မှကြည့်လို့ရပါတယ်ဟုတ်နော်ဒီနေ့က public ဖြစ်ပါတယ်အသုံးပြုနေပါတယ်အဲတော့ဒါတွေအကုန်လုံးကိုသူကဒီမှာ team ID တွေနဲ့ classification တွေနဲ့ဒါတွေကြည့်လို့ရ extra date ဆိုပြီးတော့အဲတော့ဆိုပါဆိုကျွန်တော်တို့အခုသူကဘာမှလုံးမထားဘူးလုံးမထားတော့ကိုယ်ကလည်းပဲလုံးပြီးလိုက်မယ်လောဆယ်ဒီမှာ total user အနေနဲ့ user စသဖြင့် total user ကို guest ပြီးပါလာလို့ရှင်ဒီမှာပေါင်းထည့်မယ် internet ဆိုကိုယ့်ရဲ့ organization ထဲမှာရှိတဲ့ internet user ဟုတ်နော်ဒီမှာ guest block လေစာကြေးဖြင့်အကုန်လုံးကိုသူက summarize လုပ်ပြထားတယ်။ add ဆိုပြီးကျွန်တော်ကိုယ့်အနေကိုထည့်လိုက်မယ် team မှာ။ဥပမာဆိုလို့ရှိရင် DEAN team 101 name တစ်ခုပေးလိုက်မယ်။ဆိုပါဆိုဒီနေရာမှာ team name ဒီကိုကြိုက်တဲ့ name ပေးလို့ရတယ်။ဒါပေမဲ့ဟိုတကယ် official ရလို့ရှိရင် official team နေကိုယ့်ရဲ့ organization မှာမူတည်ပြီးတော့မှာဖွဲ့စည်းထားရင် record လုပ်ထားရင်အဆင်ပြေတယ်ပေါ့နော်။အကောင်းဆုံးဒါစမ်းတာပေါ့နော်။ဒါ this is team 1 team 1ကျွန်တော်တို့ဘယ်လိုရှိမလဲကျွန်တော်တို့ဒီမှာထည့်တယ်နောက်ထပ်တင်းအောင်တာတွေထည့်အောင်လားထည့်လို့ရတယ်အဲအမ်မင်းအလိုင်းနီတူထည့်လိုက်ပါနော်ဟုတ်ပြီနော် private လား public လားကျွန်တော်တို့အခုဒီတင်းတွေကိုဒီဆောက်တဲ့ခါမှာဒါကကျွန်တော်တို့
team administrator ကလည်း decide ပြီးလို့ ရတယ် global decide ပြီးလို့ ရတယ် တက်ဆိုင်ရာ account တွေပေါ့ user တွေကလည်းပဲကိုယ့်ရဲ့ငွေကို team ကိုသွားပြီးတော့မှ decide ထားလို့ရတယ်အဲ့ဒီ decide တဲ့ team တွေကိုဒီ team administrator ကနေပြီးတော့မှမြင်တယ်အဲ့တော့ private လား public လားဒါကကိုယ့်ရဲ့လိုအပ်ချက်ပေါ်မူတည်ပြီးတော့ private ဆို private public ဆို public decide ပြီးလို့ရတယ်အဲ့တော့လောဆိုတော့ကျွန်တော်က private ထောက်ပြန်ဟိုမှာ NC စာပို့က public ရှိနေပြီးသားဆိုတော့သူက private ထားလိုက်နော်အဲ့တော့သူ့ကိုထည့်ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကလည်း apply ရင်ဘာလို့လုပ်ရမလဲဆိုရင်ဒီ team တွေတိစောက်ချင်းအားဖြင့်ကျွန်တော်တို့ကဟိုကျောင်းနေမှာဆိုလို့ရှိရင်တော့ကျောင်းသားတွေနဲ့ဒီဆရာဆရာမတွေနဲ့ project တွေလှုပ်ဆောင်တဲ့အပိုင်းတွေမှာ meeting လုပ်ဖို့အပိုင်းတွေမှာဆိုရှင်ဒါတွေမှာအသုံးဝင်တယ်အဲ့တော့ကျွန်တော်ခုဒီမှာ team 1ဆိုပြီးကျွန်တော်ရောက်သွားပြီ team ကနှစ်ခုဖြစ်သွားတယ်ဒီဘက်ကဒီ session မှာရှိနေတဲ့အပိုင်းတွေမှာဆိုဒီမှာ setting ဖြစ်ပါတယ် name တွေဒီ column တွေမှာဆိုလို့ရှိရင်ဒီဘာတွေကိုကြည့်မလဲဆို team member တွေကိုကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော် on ထားမယ်ဒါကိုယ့်ရဲ့ team administrator ရဲ့လှုပ်ဆောင်ချက်ရဲ့မြင်ငွင်းကကြည့်တဲ့အနေထားပုံမှာကိုလိုအပ်ချက်တိုင်းပဲထားလို့ရအုံနာကိုကြည့်ကျင် gas တွေမကြည့်ဘူးเนาะဒါပေမဲ့ gas တွေကြည့်ကျင်တယ်ဆိုပြီး gas တွေလည်းဖွင့်ထားတယ်ဒါကြောင့်မှဆိုလို့ရှိရင်ဒီ team မှာဆိုရင်ဘယ် gas ကဘာဖြစ်လဲဆိုတာမျိုးဒါကျွန်တော်တို့ဒီဟို analyze လုပ်လို့ရတယ်လိုက်ပြီးတော့မှဒါ focus လိုက်ကြည့်လို့ရတယ်ပေါ့နော်ဒါတွေအကုန်လုံးဖွင့်ပြီးတာပြီးကျန်တဲ့လည်းမရှိဘူးအဲ့တော့ဒါတွေအကုန်လုံးဖွင့်ပြီးတာလို့ရှိရင်ကျွန်တော်တို့ဒီ apply လုပ်ကြည့်ကြအောင်ဒီမှာဆိုရင်ပေါ်လာပြီဟော team member တွေဘယ်နှစ်ယောက်အုံနာဘယ်နှစ်ယောက်gas ပနေရောက်စသည်အပြင်ဒါမို့လေးဒီမှာခေါလန်လေးတွေဒီပါလာပြဒါကကိုယ့်ရဲ့လိုအပ်ချက်ပုံမူတည်ပြီးလုပ်ပါတော့ကျွန်တော်ခု team 1ကိုတစ်ချက် click ကြည့်လိုက် team 1ကိုလည်းလည်းကြောင်မလို့ကျွန်တော်တို့ဒီ team ရဲ့ဒီတက်ဆိုင်ရာ team ကိုကျွန်တော်တို့ရောက်သွားတယ်တကယ်လို့မှသာ team မှာဆိုရှင်အခုကျွန်တော်တို့ဒီ organization မှာဖောင်းပွားနေတယ် team တွေမလိုဘဲနဲ့ဟိုចောင်းသားတွေနဲ့လှုပ်ဆောင်တဲ့အပိုင်းတွေဖြစ်တဲ့ကြောင်မလို့ចောင်းသားចောင်းသူတွေဒီမှာတရားဝင်တိစောက်ထားတဲ့ team တွေတကယ်တကယ် team တွေလိုအပ်ချက်တွေရှိတယ်ဆိုလို့ရှိရင်တကယ်တမ်းကြာလို့ရှင်တော့ကျွန်တော်တို့အခု policy assignment ကဘာလဲဆိုတော့အခုကျောင်းသားကျောင်းသူတွေပါလဲတင်းတီဆောက်လို့ရမယ်ဆရာဆရာမတွေရောတီဆောက်လို့ရမယ်တက်ဆိုင်ရာ step တွေရောတီဆောက်လို့ရမယ်ဟုတ်ဖောင်းပွားပြီးအကုန်လုံးတီဆောက်ဆိုတီဆောက်လို့ရှင်ဒီမှာ admin မှာလာပြီးတင်းတွေအများကြီးလာပေါ်တက်တယ်ပေါ်တက်တာကြာလို့ရှင်အဲ့တင်းတွေဟာအခုကျွန်တော်တို့ဘာဖြစ်လာမလဲဆိုလို့ရှင်ဒီမှာလာပြီးတော့တင်းတွေအများကြီးပေါ်အရေးကြီးတာရောအရေးမကြီးတာဖြစ်တယ်အဲ့တော့ rule and regulation တခုထားရင်တော့ကောင်းဆုံးပဲပေါ့နော်တက်ဆိုင်ရာကျောင်းသားတွေတကယ် community ပေါ့ club လိုမျိုးအရေးကြီးတဲ့သူတက်ဆိုင်ရာတောင်း club လောက်ရမယ်ပိုင်းနေအာဘာကလပ်လဲအာကစားကလပ်လား community club လား as education talk စသည်ဖြင့်ဒီနေရာတွေအကုန်လုံးတကယ်ဆိုလို့ရှိရင်တိစောက်ချင်တယ်ဆိုလို့ရှိရင်ဟို request လို့ပေါ့နော်အဲ့ဒီက request ပုံမှာပြန်လဲပြီးတော့မှကျွန်တော်တို့တွေကညှိနှိုင်းပြီးတော့မှဇွေးနေပြီးမှဒါလုပ်တင်တယ်ဆိုလို့ရှိရင်ကျွန်တော်ကဟို permission ပေးပေါ့ဒါမျိုးလေးဆိုလို့ရှိရင်လုပ်လို့ရပေါ့အဲ့လိုမှမဟုတ်ဘဲနဲ့ဆိုလို့ရှိရင်ဒီနေရာဘောင်းပွားပြီးတော့ကြောင်ဖောင်းပွားပြီးတော့ကျောင်းသားတွေမှာလည်းပဲမလိုအပ်တဲ့ဒီနေရာရှုပ်ချက်တွေခတ်နိုင်တာပေါ့နော်အဲ့တော့ကြောင်မလို့ဒါမျိုးဆိုလို့ရှိရင်ထားပြီးတော့ကောင်းဆုံးပဲပေါ့အဲ့ဒါဒီမှာမှာဆိုလို့ရှိရင်ဒီမှာအခုကျွန်တော်တို့ team ကိုကျွန်တော်ဖွင့်ကြည့်လို့ရတယ်ကျွန်တော်တို့ဒီအခုဒီမှာဒီ team ကကျတော့ကျွန်တော်ကိုယ်တိုင်ပါဝင်တဲ့တကြောင်မလို့ဒီဒီ account နဲ့ပါဝင်တဲ့တကြောင်မလို့နော် team ကိုဖွင့်ကြည့်လို့ရတယ် team ကိုကျွန်တော်မေးဖို့လေးရတယ်ဆိုတော့ team ကိုမေးဖို့လေးအပြင်ဘာကြောင့်လဲဆိုရင် team ရဲ့ alliance ပြည်နဲ့မေးရဒီမေးနာမည် team 1ဆိုပြီးပေါ်လာအဲ့တော့ဇာလေးတွေကို team က administrator ကနေဒီဆောက်ပေးပြီဆိုလို့ရှိရင်ဒါလေးကိုမှတ်ထားပြီး record လုပ်ပြီးတော့မှTeam 1ဆိုတော့ team တခုဘဲတွက်လဲဘာလုပ်ဖို့အတွက်လဲဆိုတော့မဟုတ်ဘူးလုပ်လို့ရတယ်အဲ့တော့ဒီ team administrator တွေအချင်းချင်းဆက်သွယ်ဖို့လုပ်ဆောင်ဖို့ဆိုလို့ရှင်လဲပဲဒီ team တခုကိုတိစောက်ပြီးတော့မှလုပ်လို့ရပြီးရင် announce လုပ်ပေါ့အဲ့တော့ဒါဒီ team 1ဆိုတော့ဒါနဲ့လုပ်ဆောင်မယ်အဲ့တော့ team မှာဆိုရင် member တွေဒါတွေပါတယ်ကျွန်တော် member တွေကျွန်တော်ထည့်ထည့်လို့ရတယ် @ ဟုတ်နော်နောက်တခုကကျွန်တော်တို့ဒီမှာကိုကျွန်တော်ထည့်လိုက်မယ်ဟုတ်နော်ဒီထဲမှာရှိတယ်သူကိုထည့်လိုက်မယ် apply ဆိုလို့ဒီ member ဖြစ်သွားပြီ owner 2ယောက်ရှိတယ်ဟုတ်နော်ဒီမှာဆိုလို့ရှိရင်ဒါအခုလောလောဆယ်မှာကျွန်တော်ထည့်ထားတဲ့ဟိုပါပဲရှိသေးတာပေါ့ဒီ team နဲ့မှာပေါ့နော်ဒီမှာအခုဒီ team ကိုဖန်တီးလို့ရတယ်လို့ user တွေကဖန်တယ် channel ပြန်ကြည့်ပြန် channel ကျွန်တော်ထည့်ထည့်လို့ရတယ်လောလောဆယ်အပြင် team မှာဆိုလို့ရှိရင် general channel ရှိတယ်လိုအပ်လို့ရှိရင်ဒီကနေယူထည့်ထည့်ပြီးလို့ရတယ်အဲ့တော့ဆိုပါတော့ကျွန်တော်တို့ကအခုသူ့ကိုဒီ administrative ပြလိုက်တဲ့ခါမှာဆိုလို့ရှိရင်ဒီចောင်းသားတွေဆရာချမတွေဒါဒီကနေပြောပါမှာလည်းပဲကျွန်တော် team တွေတိုင်းခံပြီးတော့ဖွဲ့ပေးပြီးတော့လိုအပ်တဲ့ team ကိုပဲအလုပ်လုပ်ဆောင်ကြမယ်ဆိုလို့ရှိရင်လည်းရတယ်သူတို့ဖွင့်ပေးထားလည်းရတယ်ဒါအခုကဒီ administrator နေပြီးတော့မှ team တခုကိုသူကနေသူတိဆောက်ပြီ channel ရဲ့လိုအပ်ရင်နောက်ပိုင်း team နဲ့မှာ Microsoft team ဆိုတဲ့ application နဲ့မှာအသုံးပြီးတော့မှထည့်မယ်ဆိုလို့ရှိရင်ရတယ် setting မှာအခုကျွန်တော်တို့ဒီအကုန်လုံးဖွင့်နေရတယ် guest permission ရောကျွန်တော်တို့ဒီမှာပိတ်ထားတယ်ဟုတ်နော်ဒါ setting မှာဆိုလို့ရှိရင်အဲ့တော့ဒါလေးဆိုဝင်ပြီးတော့ကျွန်တော် team ရဲ့ setting တွေကိုကျွန်တော်ဝင်ပြီးတော့မှကြည့်လို့ရတယ်ဟုတ်နော် message permission guest permission
တော့နောက်တစ်ခုကဒါဆိုလို့ရှိရင်ဒါဒီဟိုတင်းတစ်ခုတိဆောက်ပြီးလို့ရှိရင်ကျွန်တော်ကတင်းတွေကိုဟွာလုပ်လို့ရတာပေါ့နော်ဟိုမမ်မာတွေထည့်မယ်အုံနာတွေထည့်မယ်မေးတွေကိုအနောင်းဆုံးတော့ဟောဒီမှာဆိုလို့ရှိရင်စက်တီမှာကျွန်တော်ဒီမှာအခု edit လုပ်ကြည့်အောင်ဒီမှာဆိုလို့ရှိရင်အခုဒီမှာ D1 this is D1 description private ကအခု private mode တော့ public change နေတယ်ဆိုရင်သူ public change လို့ရမမ်မာ permission ဒီမှာအကုန်လုံးဖွင့်ပေးတာတကူချင်းစီရဲ့ဟာလေးကို define လုပ်မယ်လို့ရှိရင်တော့ကျွန်တော်တို့ဒီစာသားထဲမှာပါတဲ့အတိုင်းပဲ message တွေကို member တွေက edit လုပ်မှရှိတယ်ဒီ team ကိုတကယ်တကယ်အရေးကြီးလို့လိုအပ်လာပြီဆိုတော့ကျွန်တော်တို့က team တစ်ခုတိဆောက်ပြီးတော့ webinar လိုမျိုး meeting လိုမျိုးတခြား organization တွေအလုပ်လုပ်ခွင့်လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ကအားအားဖြင့်တခြား organization တွေချိတ်ဆက်တာပဲဖြစ်ဖြစ် department to department ချိတ်ဆက်ပြီးတော့လုပ်ချင်တာပဲဖြစ်ဖြစ်ဒါလေးတွေမှာ rule and regulation လေးပေါ့နည်းနည်း permission လေးတွေကိုထည့်ဆိုတော့အခုဒီမှာဒီ meeting လုပ်ပဲဒီ team တစ်ခုတိဆောက်လိုက်တခြား organization နဲ့ချိတ်ဆက်ပြီးတော့ meeting လုပ်ကြမယ်ဆိုရင် member တွေက message ကို edit send message ပို့တဲ့ဟောက်သူ edit လုပ်ချင်လားဆိုရင်လောက်ခွင့်ပေးမလားမပေးဘူးလားဒီကနေပြီးကျွန်တော်တို့က authorize ပေးလို့ရ delete လောက်ခွင့်မပေးဘူးလားပေးမလားဆိုဒီ owner တွေကဒီ message တွေကို delete လောက်ခွင့်ပေးမလားဒါတော့ပေးရမှာပေါ့နော်အဲ့တော့လိုအပ်တဲ့အရေးကြီးတဲ့အချက်လက်တွေ channel တွေကို edit လောက်ခွင့်ဖြီးမယ် edit private channel တွေကိုသူကထည့်ထည့်လို့ရမယ်channel တွေကို delete လုပ်လို့ရမယ် application တွေကိုကျွန်တော်က edit and remove လုပ်လို့ရမယ်ဒီထဲမှာ team ထဲမှာကျွန်တော် plugin အတိ application တွေလိုရလို့ရှင်ဒီ team one ထဲမှာအသုံးပြုလာခဲ့လို့ရှင်ဒါကတော့လိုတယ် tab တွေလည်းလိုတယ် connector တွေလည်းလိုတယ်เนาะ permission လောက်ခွင့်ပေးမလား guest permission ဆိုပြီးတော့မှာဒီမှာတော့ကျွန်တော်ကအခု guest permission မှာလုံးဝဒီက default အပြင် off ထားတယ်ဘာလို့လဲဆိုရင် guest က guest တိုင်းပဲပေါ့နော်ဝင်မယ်သူကဘာမှမလုပ်တယ်ဒီတိုင်းပဲသူ့ကိုပါလို့လို့ရတယ်ဆိုရင် channel တွေကို edit လုပ်ခွင့်မရအောင်ထပ်ထည့်လို့မရအောင် guest ကသူကပါလို့လဲ meeting လာမယ်နားထောင်မယ်ကြည့်မယ်ဝင်မယ်သူ authorize ရတဲ့ password နဲ့သူဝင်မယ်ဒါပဲပေါ့နော်ဖွင့်မိမထအောင် channel တွေကိုလည်းပဲ guest က delete လုပ်ခွင့်မရှိဘူးပေါ့ဒါမျိုးလေးကျွန်တော်ပေးမယ်ပေါ့ fan setting fan setting မှာလည်း gift တွေပွင့်ပေးတာမလားဆိုနေကြတယ်ဖွင့်ပေးလိုက်နော် ready တွေမှာဆိုလို့ရှိရင်ကျွန်တော်က sticker တွေဘာတွေအကုန်လုံးဖွင့်ပေးထားမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကနောက်ပိုင်းဆိုလို့ရှိရင်လိုအပ်လာရင်ကိုယ့်ရဲ့ဒီ rule ကိုဒီမှာလာပြီးတော့ setting မှာချမှတ်ပြီးမယ်ဆိုရှင်ချမှတ်ပြီးလို့ရတယ်အဲ့တော့ဒီရဲ့သဘောတရားနဲ့ပုံစံတော့အတူတူပဲပေါ့နော်ကျွန်တော်တို့အခုဒီမှာဆိုလို့ရှိရင် team setting မှာတစ်ချက်သွားတယ် team setting မှာကျတော့ရှင် notification and feed ကျွန်တော်တို့ဖွင့်ပေးထားအောင် tagging မှာဆိုလို့ရှိရင်ဒီကုနေ့တယောက်နဲ့တယောက်ဆိုလို့ tag လုပ်တယ်ဆိုလို့ရှိရင် team owner တွေပေါ့နော်ဘာလို့ရမလဲဆိုရင် team owner တွေကလည်းပဲ member တွေဟိုဆိုတော့အခုဒီမှာဆိုလို့ရှိရင် tag လုပ်ခြင်းတဲ့ခါမှာ tag က manage လုပ်ခြင်းတဲ့ပေါ့ဆိုတော့ကျွန်တော် tag manage လုပ်ခြင်းဆို team owner ပဲ manage လုပ်ခွင့်ပေးမလားနော်ညောင်လုံးကိုနှစ်ခုလုံးနှစ်မျိုးလုံးကိုဟွာလုံးမထားဘူးလားဒါမှမဟုတ် owner ရမှာရော tab လောက်ခွင့်ပြီးပါဆိုပါစို့ tab ဆိုတဲ့ဘော်တွေကကျွန်တော် Facebook မှာ tab တွဲဆိုမျိုးပဲအခုဒီမှာ tab ကကြတော့လူတွေအကုန်လုံးကိုကျွန်တော်က tab တွဲခြင်းနဲ့ဆိုရှင်သူ့ကိုတခြားသောနာမည်လေးနဲ့စုလိုက် tab name လေးနဲ့စုလိုက်စုပြီးတော့သူ့ကို tab တွဲခွင့်ပေးတယ်အဲ့ဒါမျိုးလောက်ခွင့်ဆိုတဲ့ဘော်တွေကဒီ owner ကပဲရမယ်လို့ပြောတာဟုတ်ပါတော့ကျွန်တော်ဒီမှာအခုဟို Facebook မှာဆိုလို့ရှင်တော့ကျွန်တော်တို့ကလေ tab တွဲပဲဆိုလို့ရှင်သူအကောင့်ပိုင်ရှင်ကသူကတက်တွဲပြီးလုပ်မှာအခုဒီမှာကကျတော့ D administrator သူကနေပြီးမှဒီ tab ပြင်းလုပ်တဲ့ပိုင်အောင် manage လုပ်မှာကဲ owner ပဲဒီ team one မှာရှိတဲ့ခုန D1 ပေါ့နော် D1 မှာရှိတဲ့ owner ဖြစ်တဲ့မမနဲ့မင်းကြီးကပဲ tab တွေကို manage လုပ်ခွင့်ရှိမယ်သူတို့ကပဲ tab တွေကိုပြင်ဆင်ခွင့်ရှိမယ်ဟုတ်နော် member တွေမပေါ့ member တွေကဒီထဲမှာပဲဝင်ကြည့်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်တော့ဒီမှာဒါကို team owner and member ဆိုတာလေးရွေးပြီးပေါ့တော့ tag ကဘယ်နေမှာသုံးလဲဆိုတလက်စားတိုင်းရှေ့မှာလည်းကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့ခုဘယ်လိုမျိုးပေါ့ project တွေမှာလုပ်ရင် team တွေမှာလုပ်ရင် channel တွေကျွန်တော်ကခွဲလိုက်တယ်ခွဲလိုက်တဲ့ခါမှာ channel တစ်ခုချင်းစီမှာ member တွေပါတော့သူတို့တွေကို leader တွေထားလိုက်တယ်အဲ့ဒီ leader တွေတယောက်ချင်းစီအကုန်လုံးကိုကျွန်တော်မပြောတော့ leader တွေဥတည်ပြီးတော့ကျွန်တော်တို့တွေဒီ tab တွဲပြီးတော့နာမည်ထဲမှာထားလိုက်မယ် leader ဆိုပြီးနာမည်နဲ့ tab တွဲလိုက်မယ် leader ဆိုပြီးတော့အဲ့ဒီ leader ထဲမှာ channel တစ်ခုကတယောက်ဟို channel တစ်ခုကတယောက်ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော် tab တွဲပြီးခေါ်ခြင်းနဲ့ mention ခေါ်ခြင်းနဲ့ဆိုလို့ရှင်ဘာလို့လဲလဲအဲ့ leader ကိုကျွန်တော်တက်တွဲမှာပေါ့အဲ့ဒါဆိုလို့ရှိရင်အကုန်လုံးဒီ channel အကုန်လုံးမှာရှိနေတဲ့ leader တွေအကုန်လုံးသိတယ်။ဒါမျိုးလေးကို mention ခေါ်မယ်ထားမယ်ဆိုရင်ရတယ်တက်တွဲထားမယ်ဆိုလို့ရှိရင်ရတယ်။အဲ့တော့ဒီတက်တွေအဲ့ကြောင့်ဆိုရင်ကျွန်တော်တက်တွဲတဲ့ဘိုင်းလေးဆိုလို့ပဲဒါလေးဒီလောက်ဆောင်လို့ရပါတယ်။နော် email integration user တွေကိုကျွန်တော်ခွင့်ပြုမှာလား email ပို့ဒီ channel email address ကိုပြုထားမှာဒါလေးရင်ကျွန်တော်တို့က collaborative ဖြစ်မှာအဲ့ဒါမှဒါလေးရှင်ကျွန်တော်ကသူတို့ file တွေ transfer share ဒီ team ကိုတခုခုဒီညမှာတခုခုတိဆောက်လိုက်တယ် file တွေပို့လိုက်တယ်ဆိုလို့ရှင်ကျွန်တော်တို့ဒီ mail ပေါ့သက်ဆိုင်ရာ mail မှာဒီ group member ဖြစ်နေပါမယ်ပထမအဦးဆုံးအနေနဲ့ team ဖွင့်လိုက်တယ် member ဖြစ်နေနဲ့ပါတယ်ဆိုလို့ရှင်သူကသူ့ရဲ့ဟိုမှာ outlook မှာ mail မှာပေါ့နော် mail ဆိုလို့ရှင် outlook ပေါ့
အဲ့ဒီမှာသွားပြီးတော့မှကျွန်တော်တို့ကဟို let node ပေါ်ပြတယ်အဲ့တော့ integration ရှိတယ်အဲ့တော့ကျွန်တော်တို့ file တွေ file တွေမှာဆိုလို့ရှိရင်ကျွန်တော်ကဘယ်တွေမှာချိတ်ဆက်မယ်ဆိုလို့ရှိရင်သူ့ကို sharing load ဖို့ဆိုလို့ရှိရင်တချို့ဟာတွေကိုကျွန်တော်ကdetect ဖြစ်တယ်ဆိုလို့ရှိရင်ဆိုပါစို့ dropout လို့ဟာမျိုး detect ဖြစ်တယ်ဆိုလို့ရှိရင် dropout မသုံးလို့တော့ကွာပိတ်ပေးလိုက်ပဲဒါမျိုးပိတ်လွယ်လို့ရဒီမှာဆိုလို့ရှိရင်ကျွန်တော်အကုန်လုံးကတော့သူကသက်ဆိုင်ရာ story option ကိုတော့ကျွန်တော်တို့ကဒီမှာ default အနေနဲ့အကုန်လုံးထည့်ပေးထားပါတယ်နော် Google Drive ရောပါဝင်ပါနော်အဲ့တော့ဒါလေးလည်းပဲဒီရဲ့ setting နဲ့မှာပါတယ်အဲ့တော့ဒီမှာတော့ဒါအကုန်လုံး default အနေနဲ့ဖွင့်ပေးထား organization တွေပဲလို့နော်ဒီမှာ check လုပ်တဲ့ခါမှာဆိုရင် organization tab ကိုပြပေးပါဆိုရှင်ဆိုပါတော့ဒါမှသာလည်းသိမှာပေါ့နော်ဒီ user ပဲဖြစ်ဖြစ်တခြားသော organization နဲ့အလောင်းလောက်တာပဲဖြစ်ဖြစ် device တွေလည်းကျွန်တော်ကသူတို့ကိုထိန်းချုပ်ထိန်းလို့ရှင်ရတယ်ဟိုမှာမျိုး authentication access ကို meeting connect ကိုသူ့ကိုဘာလို့ရှင်မှာလဲ access ကို full access ပေးမလားပေါ့ဒါမှမဟုတ်လောလောဆယ်တော့ဒီ access ကကျွန်တော်ကသူ့ကိုထည့်ပေးမှာတော့ဟိုမှာဒီ device နဲ့တုံးလို့ဆိုရင် meeting တုံးမယ်တုံးမယ်ဆိုရင်ဒီသူ့ကိုဒီ account setting ကတော့ဟိုပေးအတွက်ပဲဆိုရင်ဘယ်လိုလုပ်လို့ရှိရင်ကျွန်တော်ထည့်ပေးရတယ်။ဒါလိုလိုအပ်လာလို့ရှိရင်ထည့်ရမယ်ဆိုလို့ရှိရင်ကျွန်တော် meeting အတွက်ဆိုရှင်တခြားသော outside schedule အတွက်လိုရယ်ဆိုလို့ရှိရင်ကျွန်တော်ပင်ထည့်မယ်ပေါ့နော်။တကယ်လို့မလိုရလို့ရှိရင်တင်ပင်မထည့်ဘူးပေါ့။လောလောဆယ်တော့ကျွန်တော်ကဟိုတခြားသောဒီ have account ပေါ့နော်။အနည်းအားဖြင့်ဒီ device တခြား device ရဲ့ team meeting တစ်ခုသုံးမယ်ဆိုလို့ရှိရင်ဒါသူမေးဖို့။အော်သူကဒါနဲ့သုံးနေတယ်ဒီလိုမျိုး။ဒါမျိုးဆိုလို့ရှိရင်တော့ less လာပြ။အဲ့တော့ device မှာအခုဒီမှာ accessing mail မှာတော့ကျွန်တော်ထည့်မှာတော့အဲ့တော့ search by name မှာလည်းကျွန်တော်သုံးတယ် safety and communication မှာလည်းဒီနှစ်ခုလုံးကိုကျွန်တော်တို့ပိတ်ထားတယ်ဒီနေရာမှာတော့ကျွန်တော်ကဟိုဒီနေရာမှာရှာဖွေဖို့အတွက်ဆိုလို့ရှိရင် manage by ကိုကျွန်တော်ကဒီသူ့ရဲ့ဟိုဟာတွေကိုမ for sure ဖော်ပြီးတော့မရှာတော့ဘူးเนาะအဲ့ဒါဒီ team setting ပဲအဲ့တော့ team policy များသောအားဖြင့်ကျွန်တော်ကဒီ team setting မှာ default အဖြစ်ကျွန်တော်ကိုထားခြင်းတဲ့အနေထားလေးတွေ notification တော်တော်များများတော့ကျွန်တော်ကအခု tagging လုပ်တဲ့ဘိုင်းကိုပြင်ဆင်နေတယ်ဆိုပြင်ဆင်လို့ရတယ် channel ဘိုင်းတွေတော့ကျွန်တော်တို့ကမပြင်းတော့ဟာဒီဟိုဘာဖိုင်လေးတွေအတွက်လည်းဖိုင်လေးဖိုင်အတွက်ကိုပဲပိတ်ထားခြင်းလည်းဆိုလို့ရရဒါကတော့ team administrator အလုပ်ပေါ့နော်အဲ့တော့ team policy ကိုတစ်ချက်သုံး team policy မှာဆိုလို့ရှိရင်ကျွန်တော်တို့ policy ရရှိမှာချခဲ့တယ်လေ policy ချခဲ့တယ်ဆိုတာက question and answer မှာကျွန်တော်ပါတယ်အဲ့တော့ team policy မှာဆိုရင်ပထမဆုံးစတဲ့ဖော်ပြလိုက်တဲ့ခါကျ default policy ထားပေးတာသူ default policy ထားပဲ global wide ရဲ့ default သူဘာလဲတစ်ချက်ကြည့်ကြည့်လိုက်မယ်သူ policy global ရဲ့ private channel တွေမှာဆိုလို့ရှိရင် create လုပ်လို့ရတယ်နော်ထားတာလိုက်မယ်ဒါ default custom policy တို့ကျွန်တော်နှစ်ခုထားခဲ့တယ် policy အဲ့ဒါနဲ့ policy ထားခြင်းအပြင်ဒီ policy ပေါ်ထားလို့ရှိရင်သူ့ရဲ့ rank ပေါ့ဟို group policy ပုံစံမျိုးလိုပေါ့ကျွန်တော်ဒီ group တစ်ခုကိုဒီဆောက်ထားတဲ့အခါမှာသူ့ရဲ့ဒီ group ရဲ့ policy ကဘယ်လောက်တိရှိတယ်ဆိုတာမျိုးကျွန်တော်ထပ်ထည့်လို့ရတယ်လူရမှာသာကျွန်တော် policy ကျူးတူးထားလိုက်တယ်ဘာမင်း ICT server policy နဲ့ ICT server query policy ဆိုပြီးနှစ်ခုထားတယ်အဲ့တော့ ICT server policy မှာဆိုလို့ရှိရင်ကျွန်တော်ဒီမှာသူလည်းတူတူပဲပေါ့နော်အဲ့တော့သူတို့တွေကိုကျွန်တော်တို့ကဒီမှာ policy တခု assign လုပ်လိုက်တယ်ဒါဒီဘယ်အတွက် policy ဆိုပြီးထားလိုက်တယ်အဲ့တော့တကယ်တမ်းကျတော့ကျွန်တော်မသုံးဘူးဟောမသုံးဘူးဆိုတော့သူ့ကိုဒီ policy ကိုသုံးလိုက်ခြင်းအပြင်ကျွန်တော်နောက်ပိုင်းမှာဆိုရှင်ဘယ်နေရာမှာသွားပြီး assign လုပ်ခြင်းလဲဆိုရှင် group policy assignment ဆိုပြီးလာအဲ့တော့ဆိုပါစို့ကျွန်တော်ကအခု rule ကတော့ရှေ့မှာ mandate policy ကိုထားခဲ့တယ် ICT support policy ကိုနာမည်တခုခုပေးလို့ရတယ်အဲ့တော့ဒါကတော့ဘယ်အတွက် policy ကိုဒီမှာကျတော့အခုအဲ့မှာ ICT support ဆိုတဲ့ဒီ ICT support ဆိုရဲမေးလေ group မေးရဘာ policy ရှိတယ်လဲဆိုရင် ICT support policy ဆိုတာရှိပါတယ်။အရင်ကပြန်သူ့မှာ policy တခုသတ်မှတ်ထားပေးတာပြီတော့ဟုတ်နော်။အဲ policy တခုသတ်မှတ်ထားပေးတာလေ။အဲ့တော့ဒီရာကို rank အနေနဲ့ကျွန်တော်ဒီမှာထားတယ်1 2 3 4 5အများကြီးပဲ။ဘယ်လောက်ထိဒီ policy ထားမလဲဆိုတဲ့မျိုးဒီအောင်ထားလို့ရတယ်။အဲ့တော့ဒီနေရာမှာတိတ်မသိတာလေကျွန်တော်နောက်ပိုင်းကျွန်တော်တို့ဒီ meeting လုပ်တဲ့ခါကျလို့ရှိရင်အဲ meeting policy မှာကျွန်တော်တို့ဒီမှာအောက်မှာရှိပါတယ်။အဲ meeting မှာဆိုလို့ရှိရင်အဲ meeting မှာတော်တော်များသုံးပါနော်။ဒီဒီမှာဆိုလို့ရှိရင် meeting policy ရှိမှာเนาะဒီမှာတစ်ချက်အောက်တစ်ချက်မှာ meeting policy ရှိတယ်ဒါက team policy ဟုတ်နော် team policy team တစ်ခုကို run တစ်ခုနေနဲ့ဘယ်လောက်တည်တတ်မလဲဆိုတာမျိုးကျွန်တော်ကဟိုကလုပ်ပေးထားတာပါเนาะအဲဒီ team policy အဲ့တော့ကျွန်တော်ဒီ team update policy နဲ့ team upgrade setting ဆိုတာမျိုးကိုကျွန်တော်မသွားတော့ဘူးเนาะဒါ team upgrade policy ဆိုတာအကြကျွန်တော်ဒီ update လုပ်ထားတဲ့ policy ကိုကျွန်တော်ကဒီမှာကြီးထဲမှာကျွန်တော်ခု manage လုပ်လို့ရတယ်ဆိုပါတော့ဒီမှာ global organization wide default ဆိုတဲ့ဟာလေးဒါလေးကျွန်တော်ယူသုံးလို့ရတယ်ဒါလေးကတော့ user တွေမှာသွားပြီးတော့မှ default အနေနဲ့ဝင်ပါမှာသူက policy ရနောက်ဒီမှာဆိုလို့ရှိရင်ကျွန်တော်မသုံးသေးဘူး upgrade setting ကိုတစ်ချက်သွားမယ် upgrade setting မှာဆိုလို့ရှိရင် coexistent mode ဆိုတာကအခုဆိုပါတော့ Microsoft ကနေသူကလုပ်ထားဒီမှာကျွန်တော်ပြင်လို့မရဘူး coexistent mode ဆိုတာသူ mode တစ်ခုအနေနဲ့ကျွန်တော်ဝင်ကြည့်လို့ရဆိုပါတော့ဒီ account ဒီ team ပဲလား
Skype တွေတခြား app တွေလောက်ခွင့်ပေးမလားပေါ့ဒါ demo တွေတော့ဆိုလို့ရှိရင်ဒါဒါဥပမာနမူနာအခုဒီမှာ application preference မှာဆိုလို့ရှိရင်လည်း Skype for business အတွက်သုံးခုနဲ့မှာ Skype meeting application သုံးခုပေးမလားဒါလေးတွေနှစ်ခုချင်းချင်းပြီးပေးလို့ရတယ်ကျွန်တော်တို့ဒီမှာပြင်လိုက်တယ်ဆိုလို့ရှိရင်ဒီ app မှာသူက Skype for business ကိုသွားတာမဟုတ်တော့ဘဲနဲ့ Skype meeting application ဆိုပြီးတော့မှကျွန်တော်တို့ဖွင့်ပေးတာလို့ဖြစ်သွားတယ်အတူတူပဲနော်Skype for business ပဲ default အတိုင်းပဲထားပေါ့။နှစ်ခုလုံးကြိုက်တာထားလို့ရအောင်ပေးထားလို့ရ။အဲဒါဆိုလို့ရှင်ကျွန်တော်က Skype for business user တွေကိုသုံးမယ်ဆိုလို့ရှင်ဒီ Skype နဲ့ဒီနဲ့သူချိတ်ဆက်ပြီးတော့ဟော application ရဲ့လုံဆောင်ချက်တွေလုပ်လို့ရမှာဒါ aggregate setting ပေါ့နော်။အဲ့ဒါကဒါဒီကျွန်တော် user user မှာ manage user တွေဆက်သွားမှာ။အဲ့ဒါ manage user မှာဆိုလို့ရှင်ကျွန်တော် user တွေအကုန်လုံး user တွေဆိုတာက user လူတွေမဟုတ်ဖက်နဲ့ကျွန်တော်ဒီမှာအခုဖွဲ့ထားတဲ့ဒီ mail account တွေပါပါ support မှာဆိုလို့ရှင်ဒါကရှေ့မှာကျွန်တော် share mail box နဲ့ဒီ group တစ်ခုတိစောက်ပြီးတော့ share mail box ကိုလောက်ထားတယ်ဒါ mail box တစ်ခု group တစ်ခုပေါ့နော်အဲ့ group ရဲ့ account တစ်ခုပေါ့နော်ကျွန်တော်ဒီ alliance mail တစ်ခုရအောင်အဲ့ဒါဒီဒါလည်း user တစ်မျိုးပဲပေါ့နော် user တစ်မျိုးပဲဆိုတာတိုင်တိုင် group user ပေါ့ group လောက်ပြီးတော့မှ user link လောက်ထားတယ် seminar room ကလည်းပဲကျွန်တော် admin နဲ့ပြီးတော့မှ room ဖွဲ့ထားတယ် seminar room ဆို alliance mail တစ်ခုရှိမှာအဲ့တခုချင်းဒီမှာကျွန်တော်ဒါ manage လုပ်လို့ရတယ်ဒီမှာဆိုရှင်ကျွန်တော်ဒီမှာအခု user တွေမှာဆိုရှင်ဒီကုချင်းစီကျင်းနေတဲ့ mount view ဒီကုချင်းစီရဲ့ activity ကိုဝင်ကြည့်လို့ရတယ်တယောက်ချင်းစီရဲ့ mount view မှာ online ဒီမှာ license ရှိလားမရှိလားဒီမှာဆိုရင် account အော်ဒီမှာဆိုရင်အခုကျွန်တော်တို့ mount view ကိုကျွန်တော်ကအခု default နဲ့ account ထားတဲ့ခါမှာ mount view account ဒီကို assistant mode ကတော့ team နဲ့သုံးပေါ့နော် Skype for business user အတွက်ဆိုကျွန်တော်တော့လည်း notify ကို off ထားတယ်အဲ့တော့ဒီမှာ active ပြန်လုပ်လိုက်မယ် mount view အတွက်ကိုအော်ဒီတော့ကိုဒီကို assistant mode ကို assistant mode ကျွန်တော်ပွားလေးဖတ်ရှင်းမယ်ကို assistant mode ဆိုတာကသူကလာတဲ့ incoming call တွေရော chat တွေရောသူက team ကလုံးလို့ရတယ်ဆိုပါတော့ခု team ကို meeting လုံးနေချိန်မှာ call ခေါ်လာတယ်ပေါ့နော်တယောက်ကနေပြီးတော့မှအဲ့ဒီ team ထဲမှာ call ခေါ်ကြရတယ် chat လုံးလို့ရတယ်အဲ့ဒါကိုလက်ရှိရှိပြီးတော့ default ပေါ့နော်အော် initiate chat မှာဆို default user တွေနဲ့ဒါလုံးလို့ရတယ်ပြီးတော့ call တွေခေါ်လို့ရတယ် meeting တွေ schedule လုပ်လို့ရတယ်ဒါတော့ default နေကျွန်တော် team only ထားတာအဲ့လိုမဟုတ်ဘဲနဲ့တီယုံလေးမဟုတ်ဘဲနဲ့ကျန်တဲ့ဒီမှာခုန user organization wide setting တော့ပုံမှန်ဆိုလို့ရှိရင်လည်းပဲကျွန်တော် organization wide setting ကဒီနေ့ပြောလို့ရှိရင်ဒီ organization မှာရှိတဲ့ခါမှာဆိုရင်သူ setting ကကို assistant mode နဲ့မဟုတ်ဘဲနဲ့ဟိုဒီ organization setting တစ်ခုလုံးကြီးတစ်ခုထားတယ်လို့ရတယ် Skype for business only ပဲဆိုလို့ရှိရင် Skype for business အဲ့တော့ Skype for business ရောဒီ team နဲ့မှာဆိုရှင်တခါလဲရောပြီးတော့ corporate လုပ်မယ်ဆိုလို့ရှိရင်ဒီ Skype ကိုလည်းထည့်မယ်ဆိုလို့ရှင်ကျွန်တော်ရတယ်အဲ့တော့ upgrade မြင့်မယ် Skype ပါလာမယ်တခြားသောနိုင်ငံတွေကနဲ့တခြားသောဟာတွေကချိတ်ဆက်ပြီးလုပ်မယ်ဆိုလို့ရှင် Microsoft ဒီ Skype နဲ့တွဲပြီးတော့ဟော plugin အမှုတွေတွဲပြီး corporate လုပ်မယ်ဆိုလို့ရှင်လည်းပဲ Skype for business အတွက် team ကိုသုံးလို့ရတယ်နော်အဲ့တော့ဆိုလို့ရှင်ကျွန်တော်ဒါလောဆိုတော့ကျွန်တော် team ပဲ team မှာဆိုလို့ရှင်ဒါသုံးလို့ရအဲ့တော့တကယ်လို့ဒါဒီ account ပေါ့နော်ဒီ organization ဒီเจ้าပေါ့နော်အဲ့ account ကသူကဟိုဖြစ်လာပြီးတော့ဆိုပါဆို ကျွန်တော်တို့လိုပြောင်းကောင်းမလဲဒီတစ်ခုလေးနဲ့ corporate mode ဖွင့်နေ Skype နဲ့ပါ default ကနေလာပြီးတော့ချိတ်ဆက်ပြီးသုံးမှာဆိုကိုကတီးခြား Skype ကိုသွားပြီးတော့သွားတွဲပြီးဖွင့်ကြရမလို့တော့ဒီဟာနေတွဲပြီးတော့မှဝင်လိုက်ရုံပဲအဲအဲ့သဘောတရားပဲတော့နော်တီးခြားကျွန်တော်မှ Skype account တွေရှိတယ်ပေါ့နော် Skype account တွေတက်တာနေဝင်ကြရမို့တော့ပဲနဲ့ဒီ organization ကနေပဲဘုနဲ့တနည်းအားဖြင့် official ဝင်ပြီးသုံးမှာပေါ့နော်အဲ့ဒါမျိုးဆိုရှင်ဒါမျိုးရတယ်အဲ့တော့ဒါဒီကျွန်တော်ကဒီ user တွေကို manage တခုချင်းဒီလုပ်တဲ့ဟာလေးကိုကြည့်ကြပါနော်နောက်တစ်ခုက guest access အတော်တော်များသုံးမယ့်အနေအထားမှာကျွန်တော် meeting mind တွေမှာဆို policy ချမှတ်တာတွေများတယ်အဲ့ဒါကြာကျွန်တော်နောက်တစ်ပိုင်း set သွားမှာနော်အဲ့တော့ဒီခုလောဆယ်တော့ user ကိုပြောလိုက်မယ် user မှာဆိုလို့ရှိရင်လည်းပဲ manage calling specific control for guest user user တွေအတွက်ဆိုလို့ရှိရင် calling ကတော့လိုအပ်ပါတယ်အဲ့လိုဆိုရင် private call ကို user တွေ sorry guest တွေလည်းပဲကျွန်တော်ပေးပေါ့နောက် private call တကယ်လို့ guest ကလည်းလိုအပ်လာလို့ရှိရင် meeting တစ်ခုမှာဆိုရင်သူ့ကိုဟိုကလုပ်ပြီးဖွင့်ပြုပေး meeting မှာဆိုလို့ရှိရင်လည်းသူ့ကို IP video ကို on ပေးမယ်နော်screen sharing mode မှာဆိုရင် alliance skin သူ့ကို sharing မပေးဘူးလား single application မပေးမလားစသဖြင့် guest တွေကိုဝင်လာတဲ့ဧည့်သည်တွေကိုကျွန်တော်ဒီကနေပြီးတော့ register လုပ်လိုက်တာဘာမလုပ်နဲ့ညာမလုပ်နဲ့ဆိုပြီးအခုဒီမှာတော့အကုန်လုံး default on ပေးထားပါတယ်ဘာမှလုပ်ပေးမထားဘူးတကယ်လို့ဆိုလိုအပ်လာရင်ကျွန်တော်တို့ security ရ privacy ရလိုအပ်လာရင်ဒီတစ်ခုဖြန်ပြီးတော့သူ့အဲ့မှာ meeting ရဲ့အတွက်ကိုဒီ guest ကဘာလုပ်လို့လဲဆိုရင်နားထောင်ဖို့ပဲ webinar လို့ပုံစံမျိုးပေါ့နော်ဒါမျိုးဆိုလို့ရှိရင်တော့ပဲသူ့ဒါဒီမှာကျွန်တော်က edit လုပ်ခွင့်ရှိတယ်ရှေ့မှာ message permission ပေးသလိုမျိုးပေါ့ guest တွေကိုဘယ်လိုပေးမလဲပေါ့
เนาะဒါမျိုးလေးတွေပေးတာအဲ့တော့ဒီမှာ gaps မှာဆိုလို့ရှိရင် gaps အဆက်တယောက်ဒီမှာဝင်လာခဲ့ပြီဆိုလို့ရှိရင်အဲ့ gaps ကို message တွေကိုပို့တဲ့ message တွေကို edit လုပ်ခွင့်ရှိမလားဆိုရှိမယ်ဒါမှသာလင် तू က तू ပို့တဲ့ message ကို तू ပြန်ဖြတ်တယ် तू edit လုပ်မှာလုပ်လို့ရမှာဟုတ်เนาะဒါလေးတွေကတော့ကျွန်တော်ကထားသွားပြင် default အနေနဲ့ထားတယ်ဒီမှာကျွန်တော်ကမထည့်ထားသေးဘူးဒါ gaps အတွက် gaps ဆိုတဲ့ဒီကြားဒီမှာထားရှိတယ်ဆိုတာလေးကိုဝင်ပြီးကြည့်လို့ရအောင် external asset external asset မှာဆိုလို့ကျွန်တော် Skype for Business လို့ external organization အနေနဲ့ချိတ်ဆက်တဲ့ခါမှာဆိုလို့ရှိရင် Dean your Skype က external domain နဲ့ကျွန်တော်က allow လုပ်ပေးထားပါမယ်เนาะအဲတက်ဆိုင်ရအိဆာနယ် domain ကိုပဲကျွန်တော်လုပ်မယ်ဆိုလို့ရှိရင်ဆိုပါဆိုကျွန်တော်ကတခြားသော domain နဲ့ချိတ်ဆက်တယ်ပေါ့ဆိုပါဆိုခုတရားကျွန်တော်တို့ကမိုင်မင်းကြီးဆိုပါဆိုနော်မိုင်မင်းကြီးကုမ္ပဏီမိုင်မင်းကြီး25 organization ဖွဲ့တခြား organization လည်းရှိမယ်အဲ့လိုလူမျိုး specific ထားမယ်ဆိုရင်ကျွန်တော် list of domain နဲ့မှာကျွန်တော်ထားပြရမယ်ဘယ်ဟာတွေကိုတော့မထားနဲ့တခြား domain တွေကိုတော့ block ဖြစ်သွားမှာဒီ organization အပြင် organization ကသူနဲ့ပဲချိတ်ဆက်ပြီးလုပ်မယ်ပေါ့ဒါမျိုးလေးဆိုလို့ရှိရင်ကျွန်တော်က Skype အတွက်ကိုဒါမျိုးလေးလုပ်ပေးထားလို့ရတယ်ဒါတော့ Skype user တွေတော့เนาะအဲ့တော့ user တွေအတွက်ကိုကျွန်တော်ပြောခြင်းဖြစ်ပါတယ်အဲ့တော့နောက်ပိုင်းမှာဆိုလို့ရှိရင် meeting policy ကိုကျွန်တော်ဆက်သွားပါမယ်เนาะနောက်တစ်ပိုင်းပေါ့ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်